မနေ့ညကထုတ်ပြန်တဲ့ Covid-19 ပိုးရည်လူနာအသက်138ရောက်တဲ့မှာရန်ကုန်တိုင်းက869ယောက်ပေါဝင်နေတယ်လို့ကြက်မိုင်နဲ့အားကစားဝန်ကြီးဌာနရဲ့ဒီကနေ့ညနေ9:00နာရီထုတ်ပြန်ကြေညာတည်ရပါတယ်။ရန်ကုန်တိုင်းကအတ비လူနာတွေထဲမှာလှိုင်သာမြို့နယ်က62ယောက်၊မင်္ဂလာတောင်က53ယောက်၊တင်ငမ်းကျုံက52ယောက်၊မြောက်ဥကလာက52ယောက်၊အလုံးနဲ့ကြီးမင်နိုင်မြို့နယ်တွေကလည်း46ယောက်စီနဲ့အများဆုံးဖြစ်ပြီးစုစုပေါင်းမြို့နယ်43မြို့နယ်ပေါဝင်နေတာပါ။အဲ့ဒီ Covid-19 အတ비လူနာ138ယောက်ထဲမှာအ næ မရရှိတဲ့သူကတော့34 နဲ့တုံးယောက်ပေါင်းဝင်ပါတယ်မြန်မာနိုင်ငံမှာအော်တိုဘလ၁၆ရွေးနေ့ညရှစ်နာရီအချိန်တိကိုဗစ် -19 အတည်ပြုလူနာစုစုပေါင်း3388ယောက်သေဆုံးသူ969ယောက်နဲ့ဆေးရုံကဆင်းဝင်ရရှိသူပေါင်းကတော့15489ယောက်ရှိပြီလို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါရှင်